Hello မင်္ဂလာပါဒီကနေ့မှာကျွန်တော် YouTube ပေါ်မှာဗီဒီယိုတင်ပြီးကျွန်တော်လိုဝင်ငယ်ရှာဖို့စူးစမ်းနေတဲ့ကျွန်တော်ရဲ့ငငယ်ချင်းတွေအတွက် YouTube ပေါ်မှာဗီဒီယိုတင်နေတဲ့အချိန်ကမှာကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကြည့်ရှုတဲ့သူတွေစိတ်ဝင်စားလာအောင်ကြည့်ရှင်လာအောင်ဘလို့ကာဗာပုံလေးတွေဘလို့တိုင်လေးဒီဇိုင်းလေးတွေဆွဲရမယ်ဆိုတဲ့ပတ်သက်ပြီးကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးအားဆိုရင်အခုမှကျွန်တော်တို့ YouTube စားလုံးမဲ့ကျွန်တော်ရဲ့တငယ်ချင်းတွေအတွက်အရန်ကုန်မှအသုံးဝင်တဲ့ဗီဒီယိုလေးဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်က YouTube တက်မလေးကိုဘယ်လိုဒီဇိုင်းဆွဲရမယ်ဘယ်လိုလုပ်ရမယ်ဆိုတဲ့ပတ်သက်ပြီးတော့ sharing လုပ်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတိုက်တွန်းပြစေခင်ဗျာကျွန်တော်ကတော့ကျွန်တော် YouTube channel ပေါ်မှာတင်ထားတဲ့ဗီဒီယိုတွေရဲ့တက်မလေးတွေကိုဒီ software တစ်ခုကိုအသုံးပြုပြီးလောက်ထားတာဖြစ်ပါတယ်ခင်ဗျာနံပါတ်1 software ကဆိုရင် remove VG ဖြစ်ပါတယ်ဒီ remove VG ကဆိုရင်ကျွန်တော်တို့ရဲ့ deck ပုံတွေရဲ့ background တွေကိုဖြောက်ပေးတဲ့နေရာမှာအရန်ကုန်မှအသုံးဝင်တဲ့ software လေးဖြစ်ပါတယ်နောက်တစ်ခုကဒီ pixel ဖြစ်ပါတယ်ဒီ pixel ကဆိုရင်ကျွန်တော်တို့ရဲ့ template တွေကိုတည်တည်ချာချာလုပ်ပေးတဲ့ software လေးဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီ software နှစ်ခုကိုကျွန်တော်တို့ Play Store မှာသွားပြီးတော့ download ဆွဲထားဖို့လိုအပ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ remove VG ထဲဝင်လိုက်ပါဒီ remove VG ကိုသုံးမယ်ဆိုရင် internet လေးကိုဖွင့်ထားဖို့လိုအပ်ပါတယ်ခင်ဗျာဒီ remove VG မှာကျွန်တော်တို့ရဲ့ template ပုံမှာထင်းမဲ့နောက်ခံ background ကိုဖြောင်းမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီ deck ပုံကိုရေးလိုက်မှာဖြစ်ပါတယ်ခင်ဗျာပြီးတဲ့နဲ့ကျွန်တော်ဒီနာကအမှန်ချင်းလေးကိုရှင်းလိုက်ပါကျွန်တော်တို့ deck ပုံရဲ့ background ကိုဒီ remove VG ကဖြောက်ပေးထားပြီးဖြစ်ပါတယ်ခင်ဗျာဒီ deck ပုံလေးကိုကျွန်တော်တို့ဒီမှာ download ဆိုတဲ့နေရာလေးကိုလိုက်လိုက်ပါနိုင်ပြီးတဲ့နဲ့ကျွန်တော်တို့ဒီ pixel ထဲဝင်ပါမယ်ဝင်ပြီးတဲ့နဲ့ကျွန်တော်တို့ဒီနေရာမှာ background တွေအမျိုးမျိုးရှိပါတယ်ကျွန်တော်တို့ကြိုက်တဲ့ background တွေကိုထည့်လို့ရပါတယ်ဒီ background ကိုထည့်မလားဒီအောင်ထည့်မကျွန်တော်တို့ကြိုက်တဲ့အယုံတွေကိုထည့်လို့ရပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ကတော့ဒီဟာလေးကိုပဲသုံးမှာဖြစ်ပါတယ်သုံးပြီးတော့ဒီနေရာမှာဒီ new text ကိုဆိုတာလေးကိုဖြောက်ထားရမှာဖြစ်ပါတယ်ပြီးတယ်နဲ့ကျွန်တော်တို့ကဒီနေရာကိုအစဲသုံးဒီနေရာမှာအစဲသုံးသက်ရှိပါတယ်အဲ့ဒါကိုတစ်ချက်နှိုက်လိုက်ပါနှိုက်ပြီးတဲ့နဲ့ကျွန်တော်တို့ဒီမှာ image size ဆိုတာရှိပါတယ်အဲ့ဒါကိုတစ်ချက်နှိုက်လိုက်ပါနှိုက်ပြီးတဲ့နဲ့ကျွန်တော်တို့ဒီနေရာမှာမြားလေးကိုနှိုက်ရမှာဖြစ်ပါတယ်မြားလေးကိုနှိုက်ပြီးတဲ့နဲ့ကျွန်တော်တို့ရဲ့ deck ပုံဟာဘာအတွက်လောက်မှလဲYouTube template အတွက်လောက်မှဖြစ်တဲ့အတွက်ကျွန်တော်တို့ကဒီနေရာမှာ YouTube template ဆိုတာလေးကိုနှိုက်လိုက်ပါနှိုက်ပြီးတဲ့နဲ့ဒီနေရာမှာ OK လေးကိုနှိုက်လိုက်ပါOK လေးကိုနှိုက်လိုက်တဲ့နဲ့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ဆွဲရှင်တဲ့ design ကိုဆွဲလို့ရပြီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကအခုနာ deck ပုံကိုထည့်မှာဖြစ်တဲ့အတွက်ဒီနေရာလေးမှာအပေါက်လေးကိုတစ်ချက်နှိုက်လိုက်ပါနှိုက်ပြီးတော့ဒီမှာ from gallery ဆိုတော့နှိုက်လိုက်ပါနှိုက်ပြီးတော့အခုနာကျွန်တော်တို့ remove VG နဲ့ background ဖြောက်ထားတဲ့ deck ပုံလေးကိုယူမှာဖြစ်ပါတယ်အမှန်ရှင်းလိုက်ပါဒီနေရာမှာ deck ပုံလေးကိုနည်းနည်းသေးလိုက်ပါမယ်ဟုတ်ပြီနောက်ထပ်ပုံတွေထည့်မယ်ဆိုရင်ရပါတယ်နောက်ထပ်ပုံတွေထည့်မယ်ဆိုရင်ဒီမှာအပေါက်လေးကိုနှိုက်လိုက်ပါ from gallery ဆိုတော့လေးကိုနှိုက်လိုက်ပါနှိုက်ပြီးရင်ကိုကဘေးအကြောင်းအရာတွေကိုဗီဒီယိုလောက်ထားတာလေကိုက Google account ဖွင့်တဲ့နဲ့ပတ်သက်ပြီးတော့ဗီဒီယိုလောက်ထားတာဆိုရင်သူတို့ရဲ့brand တွေ design တွေကိုယူသွင်းလို့ရပါတယ်ဒီနေရာလေးမှာဒီကျွန်တော်ကအစမ်းလောက်ပတ်မှာဖြစ်တဲ့အတွက်ကျွန်တော် Google account ဖွင့်နေလေးဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်ပေးမှာဖြစ်ပါတယ်ဒီနေရာလေးမှာအမှန်ရှင်းလေးလိုက်ပါသေးလေးလုပ်လို့ရပါတယ်ပြီးတယ်နဲ့ကျွန်တော်တို့စာရေးလေးပိတ်သွားရမှာဖြစ်ပါတယ်စာရေးဝတ်တဲ့ဒီနေရာမှာ A ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာအပေါက်ကိုနှိပ်ရမှာဖြစ်ပါတယ် dance ပြီးတယ်နဲ့ဒီနေရာမှာဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါ sorry ဒီနေရာလေးကိုဒီခေတ္တလေးပုံစံလေးကိုနှိပ်ရမှာဖြစ်ပါတယ်
ဒီနေရာမှာကျွန်တော်တို့ပေးမဲ့ခေါင်းစဉ်ကိုရေးလို့ရပါပြီကျွန်တော်ကGoogle account phone လေးကိုကျွန်တော်အစမ်းရေးကြည့်ပါမယ် GOOGLE Google ဆိုပြီးတော့ကျွန်တော်တို့အင်္ဂလိပ်လိုတစ်ချက်ရေးပြီးတော့ဒီမှာထားမှာဖြစ်ပါတယ် Google ပြီးတယ်နဲ့ကျွန်တော်တို့ဒီနေရာမှာဒီစာလုံးရဲ့အကြီးအသေးကိုရှင်းတာဖြစ်ပါတယ် Google ကျွန်တော်ဒီလောက်ဆိုရပြီဆိုရင်ကျွန်တော်တို့ဒီနေရာမှာကာလာကိုတော့ကျွန်တော်အဖြူနဲ့ပဲထားလိုက်မယ်တကယ်လို့ကာလာတွေရှင်းလို့ဆိုရင်ဒီနေရာမှာကြိုက်တဲ့ကာလာတွေရှင်းလို့ရပါတယ်ကျွန်တော်ကတော့အဖြူနဲ့ထားလိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့ဒီနေရာမှာကိုယ့်ရဲ့ဒီ font ပုံစံကိုရေးမှာဖြစ်ပါတယ် Okay ကျွန်တော်ကဒီပုံစံကိုရေးလိုက်မယ်ရေးပြီးတယ်နဲ့ကျွန်တော်တို့ဒီ B နေရာမှာကကြာရင် style ပေါ့ကျွန်တော်တို့ရေးထားတဲ့စာရဲ့ style ကိုဒီနေရာမှာပြောင်းလို့ရတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီကားလေးကိုကြိုက်တယ်ဆိုရင်အမှန်ရှယ်လေးနှိုက်လိုက်ပါနှိုက်ပြီးတဲ့ဒီနေရာမှာကကြာရင်ဒီစာတန်းရဲ့ background ကိုထည့်တာဖြစ်ပါတယ်ကျွန်တော်တို့ background နဲ့မချိန်ဘူးဆိုရင်ဒီနေရာကိုခြောက်လိုက်ပါခြောက်ပြီးတော့ဒီနေရာမှာကိုအများကြီးသုံးလို့ရတယ်ကျွန်တော်ကတော့သုံးနေကြအတိုက်ပဲကျွန်တော်သုံးပြသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်သုံးနေကြဒီ 3D row ကိုကျွန်တော်အမြဲတမ်းသုံးလို့ရှိပါတယ်ဒီစာတန်းလေးကို 3D ပုံစံမျိုးလေးပေါ့ဒီလိုမျိုးဆိုရင်ရပြီအမှန်ရှင်းလေးပါပြီးတယ်နဲ့ကျွန်တော်တို့ဒီစာတန်းလေးကိုဒီ 3D ပုံစံမျိုးဖြစ်အောင်ဒီဟာလေးကိုနှိုက်လိုက်ပါဒီမှာဗျံလှားသွားတယ်ဒီလားဒီကာလာကအဖြူနဲ့ဆိုရင်ကျွန်တော်တို့ကကိုကြိုက်တဲ့ကာလာကိုရှင်းလို့ရပါတယ်ဒီမှာကာလာအနေရှင်းလို့ရတယ်ကြိုက်တဲ့အရာရှင်းလို့ရပါတယ်ကျွန်တော်ကတော့ဒီအနေနဲ့ရှင်းလိုက်မယ်ရှင်းပြီးတာနဲ့ကျွန်တော်တို့ဒီနေရာမှာကာလာလေးကိုအရောက်တင်တာပေါ့နော်ဟုတ်ပြီ Okay ကိုကြိုက်တဲ့တစ်စိုက်ကိုဆွဲလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီလောက်ဆိုရင်အဆင်ပြေပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီနာကအမှန်ရှင်းလေးကိုရှင်းလိုက်ပါရှင်းပြီးတော့ဒီနေရာမှာ3D shadow ဆိုတာကိုပုံရိပ်ထိမှာပေါ့အဲ့ဒါကိုနှိပ်လိုက်တဲ့နဲ့ကျွန်တော်တို့ဒီနေရာမှာအရေးလေးတွေပေါ်လာပါတယ်အဲ့ဒီအရေးလေးမှာကိုကအပြာကိုရွေးလိုက်မယ်ကျွန်တော်ကအပြာကိုရေးလိုက်မှာဖြစ်ပါတယ် Okay ပြီးတော့ကျွန်တော်အမှန်ရှင်းလေးရှင်းလိုက်ပါပြီးရင်ကျွန်တော်တို့ကဒီ i လေးကိုနှိပ်ပြီးလုပ်ကြည့်မယ်ဒီမှာမှန်ပုံစံမျိုးပုံနေသလားတွေ့လားဒီ designer တော့မမှန်ဘူးအဲ့တော့ပြန်ဖြည့်ရှင်လို့ဆိုရင်ပြန်ပြီးတော့စာကိုထောက်လိုက်ပါပြီးတာနဲ့ကျွန်တော်တို့အခုနားဟာကိုမချိန်ဘူးဆိုရင်ပြန်ဖြည့်လိုက်ပါမယ်ဟုတ်ပြီကျွန်တော်တို့ဒီလောက်ဆိုရင် Google အပိုက်ကပြီးတော့ဖြစ်ပါတယ်နောက်ထပ်စာထည့်ရှင်နေဆိုရင်ဒီ about tense ကိုနှိပ်လိုက်ပါနှိပ်ပြီးတဲ့နဲ့ကျွန်တော်တို့ဒီနေရာလေးကိုခေတန်းလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ Google မြန်မာလိုရေးမယ်အကောက်ဖွင့်နေကောက်ဖွင့်နေပြီးတဲ့နဲ့ OK ကိုနှိပ်လိုက်ပါနှိပ်ပြီးတဲ့နဲ့ကျွန်တော်တို့ဒီစာတန်းကိုဒီနေရာကထည့်ပါမယ်ဒီနေရာမှာကျွန်တော်တို့ size ကိုရေးမယ်ကောက်ဖွင့်နေပြီးတယ်နဲ့ကျွန်တော်တို့ကာလာကကျွန်တော်ဒီနေရာမှာအပြာနဲ့
ပြာကိုသုံးလိုက်မယ်မိတ်ဆွေတို့မှာကိုကြိတ်တဲ့အရာကိုဒီနေရာမှာရေးလို့ရပါတယ်ပြီးတာနဲ့ကျွန်တော်တို့ခုနကလို့ဖုန်းရှိမယ်ဟုတ်ပြီပြီးတာနဲ့ကျွန်တော်တို့ဒီ style ကိုသွားမယ်ဒီပုံစံလေးဆိုရင်မိုက်တယ်ဒီကဘာလဲဆိုတော့ဒီကိုယ်စာတန်းလေးကိုကိုယ်ကပုံစံမျိုးလုပ်လို့ရတယ်ကျွန်တော်ကမလုပ်ဘူးဒီထဲထားမယ်ပြီးတာနဲ့ကျွန်တော်တို့ဒီနေရာလေးတွေမှာလေးပုံစံမျိုးမျိုးတွေလုပ်လို့ရပါတယ်ဟုတ်ပြီပြီးတာနဲ့ကျွန်တော်တို့ဒီ 3D row ပုံစံသွားမယ် 3D row ပုံစံသွားပြီးတော့ဒီနေနေလေးစောက်လိုက်မယ်ဟုတ်ပြီပြီးတာနဲ့ကျွန်တော်တို့ဒီ 3D ပုံကိုနှိပ်လိုက်မယ်ဒီမှာ color ရှင်းမယ် color ကိုကြိုက်တဲ့ color ရှင်းလို့ရပါတယ်ခင်ဗျာဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ shadow အရိပ်ထည့်မယ်အရိပ်ကိုအနေအောင်လေးနဲ့ထည့်မယ် shadow ကိုနည်းနည်းထင်အောင်လုပ်မယ်ဟုတ်ပြီဒီလောက်ဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုပေါ်မှာ YouTube thumbnail တစ်ခုကိုအကောက်ဆုံးဖြစ်အောင်လုပ်နေပြီလို့ပြောလို့ရတာပေါ့နော်မိတ်ဆွေတို့မှလည်းကိုကြိုက်တဲ့ design နဲ့ကိုကြိုက်တဲ့ပုံစံမျိုးလုပ်လို့ရပါတယ်ကျွန်တော်ကတော့အကြံအဖြစ်လုပ်ပါတာဖြစ်တဲ့အတွက်မိတ်ဆွေတို့မှာကိုဗီဒီယိုနဲ့ like ဖက်မဲ့ကိုဗီဒီယိုနဲ့ like ဖက်မဲ့ဟာတွေကိုလောက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီ thumbnail လေးကိုကြိုက်တော့ပြီဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီ thumbnail လေးကိုယူမယ်ဆိုရင်ဒီနေရာလေးမှာ memory ကလေးပုံစံရှိပါတယ်အဲ့ဒါကိုနှိုက်လိုက်ပါပြီးတော့ကျွန်တော်တို့ဒီ save image ကိုနှိုက်ပါနှိပ်ပြီးတဲ့နောက်ကျွန်တော်တို့ဒီမှာ save to gallery ကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့အခုနအသိနေတဲ့ tab ပုံမှာဒီနေရာမှာရောက်တော့ပြီဖြစ်ပါတယ်ဒီပုံလေးကိုယ့်ရဲ့ YouTube ကဗီဒီယိုမှာဗီဒီယို cover ဖြစ်အဆုံးပြုမယ်ဆိုရင်ဒီလိုမျိုးလုပ်လို့ရပါတယ်ကျွန်တော်ရဲ့ channel ကဗီဒီယိုတွေကိုအခုနကနေတိုက်ပဲကျွန်တော်ဗီဒီယို thumbnail လေးတွေလောက်တာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့တငယ်ချင်းတွေလည်းအဲ့ဒီဆိုးလေးတွေကိုအဆုံးပြုပြီးတော့ကိုယ့်ရဲ့ YouTube မှာတင်မဲ့ဗီဒီယိုရဲ့ဗီဒီယို cover တွေ YouTube thumbnail တွေကိုကောင်းစွာလုပ်ပြီးတော့ YouTube ကဝင်ငွေတွေအများကြီးရကြပါစေလို့ကျွန်တော်ဆုတောင်းမေတ္တာပြောလိုက်ပါတယ်ခင်ဗျာနောက်ဗီဒီယိုမှာတွေ့ကြအောင်ပါခင်ဗျာ Okay